ီဗီဒီယိုမှာတော့စိတ်မစားစရာကောင်းတဲ့ညာဆန်းပုတ်စားလေးတစ်ခုအကြောင်းကိုပြပြပါမယ်။ဒီမှာပေးထားတဲ့ကဏ္ဍလေးကိုကြည့်အောင်။ပထမဓမ္မတက်၊ဒုတိယဓမ္မတက်တက်၊တတိယဓမ္မဆိုရင်တော့တက်နဲ့နောက်တစ်ဓမ္မဆိုရင်တက်တက်နဲ့တက်ပြစ္ဆဝဓမ္မဆိုရင်တော့တက်နဲ့နဲ့တက်တက်တက်၆ဓမ္မမြောက်မှာဆိုရင်တော့တက်တက်နဲ့နဲ့တက်သုံး၇ဓမ္မမြောက်၈ဓမ္မမြောက်မှာဘယ်ကိန်းတွေဖြစ်ရမလဲဆိုတာကိုစဉ်းစားကြည့်အောင်။ဒီညစာပုတ်စာစဉ်းစားဖို့အတွက်ဆိုရင်ခက်ခဲနေတဲ့တင်ချာစီမင်းလေးကိုသိစရာမလိုပါဘူး။ဘလို့စီမင်းလေးကိုလိုက်နာပြီးတော့ဖြည့်ထားတဲ့ဆိုတဲ့လျှော့ချက်ကိုပဲရှာဖို့လိုပါတယ်။ဒီညစာလေးကိုကိုယ်တိုင်စဉ်းစားပြီးတော့ဖြည့်ကြည့်လို့ရပါတယ်။အခုဒီပုတ်စာလေးကိုအတူစဉ်းစားကြည့်ရအောင်။ပထမဆုံးတည်းမှာဆိုရင်တက်ကတလုံးဝင်ရှိပါတယ်။တက်တလုံးဝင်ရှိတာကိုတက်တက်လို့ဖြည့်ထားတာပါ။ဒုတိယတန်းမှာတက်ကနှလုံးဒါကြောင့်မလို့တက်နှလုံးဆိုတဲ့အတွက်တက်နှစ်လို့ဖြေထားတယ်တတိယဓမ္မဆိုရင်တော့တက်ကတစ်ခုနှစ်ကတစ်ခုဒါကြောင့်မလို့တက်တက်နှစ်တက်သရုပ်ဓမ္မဆိုရင်တက်နှစ်ခုနှစ်တစ်ခုတက်တစ်ခုဒါကြောင့်နောက်တစ်ဓမ္မတက်နှစ်နှစ်တက်တက်တက်ဆိုပြီးတော့ဖြေထားတာပါငါးဓမ္မမှာဆိုရင်တော့တက်တစ်ခုနှစ်နှစ်ခုတက်သုံးခုဒါကြောင့်တက်တက်နဲ့နဲ့တက်သုံးခုဖြေထားပါလေဒီ6တန်းမြောက်မှာဆိုရင်တော့တက်နှစ်ခုနှစ်နှစ်ခုတက်တစ်ခုသုံးတစ်ခုဖြေရမယ့်အဖြေကတော့တက်နှစ်ခုဆိုတော့တက်နဲ့နှစ်နှစ်ခုနှစ်နဲ့တက်တစ်ခုတက်တက်သုံးတစ်ခုသုံးတက်ဒီကဏ္ဍလေးကတော့ညာဆန်းလေးရဲ့အဖြေပဲဖြစ်ပါတယ်တင်ကိုယ်တိုင်ကတော့နောက်ထပ်တစ်ဓာတ်မှဖြေရမယ့်အဖြေကိုစဉ်းစားနိုင်တာ comment box မှာအဖြေဘယ်လောက်ရတယ်ဆိုတာကိုရေးသွားပြီးအောင်နော်